နာနာဘဝတို့ပိတ်တာတို့တစီတို့ဆိုတာတာမန်လူတွေအတွက်အစွမ်းတစ်ခုစီရှိကြတယ်။ကံနေနေတဲ့လူတချို့တွေကိုသူတို့ရဲ့အစွမ်းနေနဲ့ဝင်ရောက်စီးပူးပြီးတော့သူတို့လူကျင်တာကိုတောင်းတကြတယ်။ငါတို့အစားစားခြင်းလိုပဲ။ဟေးတယောအလုံးပုံအောင်စပစ်လိုက်မယ်။စပစ်လိုက်မယ်။အချက်တမအမေလို့အခေါ်ခံတာတော့ငါချက်လာပြီ။တခေါ်မေလို့တော့ငါအခေါ်မခံနိုင်ဘူးနော်။ကျုပ်ဆိုရကောင်းလေ။ဘာလို့သူကြီးဆိုရင်မိုက်ချင်မိုက်မယ်အဲ့လိုအောက်တိုင်းကြားကိစ္စတော့မလုပ်ဘူးမေမမလေးကမကောင်းဆိုပါဖတ်ခဲ့လေဖတ်ခဲ့ဟာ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 ဟိုလူတွေပြောတဲ့တရေဆိုတဲ့ကောင်ကြီးလားမသိဟိုရင်းမြချက်တော့ကြည့်ရလေအေးဆက်နေရပဲမသားချက်ကြီးကြာနေရပဲဘာပြောလဲရင်းမြလေလူမာတာပြောတော့နော်ခုအော်လိုက်တဲ့ပုံစံရလေကျွန်တော်တကယ်ကြောက်သွားတာမန်လူတွေမမြင်နိုင်မသိနိုင်တဲ့တဘာဝလုံးဖြစ်ရဲ့ဗျာတင်းဟန်ဆောင်လိန်ညာမှုတွေကိုရတန်းရက်လိုက်တော့